everyone ဒီတစ်ခါလဲထပ်ဆောင်ကြတယ်ပြီနော်မိမိကအခုတစ်ခါခါတို့အမီးများတဲ့တိလီအတွက်အစော့များပြီးအဝယ်များရဲ့ dry set မျိုးလေးကိုရှင်းပြသွားမှာဖြစ်ပါတယ်gas scratcher နဲ့ gas scratcher triangle gas scratcher ဆိုလို့ရှိရင်တော့မြောင်လေးကိုတုတ်ချရတဲ့ဆင်းပြီး gas scratcher triangle လေးရဆိုရင်တော့ဘောလုံးလေးပါတဲ့အတွက်ကြောင့်မြောင်လေးကိုစိုက်နေတတ်မယ်ပဲရှင်ကတ်ထရီလေးရဆိုရင်အယုံများလေးပါဝင်ပြီးတော့မှကြောင်လေးကိုကုတ်ချရလွယ်တဲ့တိုင်လေးလည်းပါပြီးထားသူထိုင်တဲ့ထိုင်ကုန်လေးတွေမှာဆိုလို့ရှိရင်လည်းအမွေးလေးပါတဲ့အတွက်ကြောင့်မလို့ကြောင်လေးတွေအတွက်တတ်ဖြစ်စီပါရှင်Fatagas ရဆိုလို့ရှိရင်တော့တစ်ခါကိုတစ်ခါလေးပြုလုပ်ပေးထားမယ်နော်။ဒီမှာဒီလေးပါတဲ့ကြောင်လို့ညောင်လေးတိုင်းနေတော့ပါရှင်။ကြောင်လေးကိုစိတ်ကိုဖတ်စားနိုင်အောင်ဆိုတော့လည်းစပိုက်ပဲဖြစ်ပါရှင်။ကြောင်လေးရဲ့စောက်စားခါကြရင်လည်းကျွေးပြောင်းပါတဲ့ကြောင်မို့လည်းမြောင်လေးအတွက်တစ်ခုသွားပါရှင်။နောက်တစ်ခုအနေနဲ့ကတော့ Crazy Chicken Cat Try ဒါလေးကတော့အစာကြောင့်လေးထည့်ပေးပြီးတော့မှမြောင်လေးရဲ့အစာစားရရင်အထောက်ကူပြေးဝပေးရဲ့အပြင်လှုပ်ရှားမှုပြေးဝပေးရဲ့အတွက်ကြောင့်မလို့အထောက်ကူဖြစ်ပါရှင်။အဝတ်လေးကိုက်ပြီးဆောင်းရမယ့်အရာလေးပါရှင်။ဒါလေးရဆိုလို့ရှိရင်တော့ colorful blow တွေလေးပဲဖြစ်ပါရဲ့ရှင်။အဲ့လိုမျိုးအနေနဲ့ကတော့ကိုကိုက်ဆော့လို့ရတယ်။တမီရဲ့ yellow ဒါလေးပဲဖြစ်ပါရဲ့ရှင်။စစ်စရာကောင်းရဲ့အတန်နေမီရဲ့ ball လေးဆိုရင်တော့ candy stone ball ဖြစ်ပါရဲ့ရှင်။နောက်ဆုံးတစ်ခုအနေနဲ့ကတော့ Dodge Tea Green Try လေးပဲဖြစ်ပါရဲ့။သူကဆိုလို့ရှိရင်တော့သားမီမီလေးရဲ့တွားတန်းတဲ့တက်ကလေးတွေအတွက်လည်းထိုးပဲတင်တော်သလိုဒီကြားလေးမှာအစာလေးတွေထည့်ပြီးတော့လည်းအသုံးပြုလို့လည်းရပါတယ်ရှင်။ခုပြတဲ့ product တွေကုန်လို့ပတ်စုံဆိုင်ပွဲတိုင်းမှာဝယ်ယူနိုင်တယ်လို့ online မှာလည်းတစ်စင်းမှယူနိုင်ပါတယ်ရှင်။နောက်ဗီဒီယိုမှာထပ်တွေ့ကြမယ်တာ